ရခိုင်မှာဖြစ်နေတဲ့စစ်ပွဲတွေရက်တန်းဖို့နဲ့ဖွဲ့ကြီးအင်တာနက်ပြန်ဖွင့်ပေးဖို့မန္တလေးမှာဆန္ဒပြတောင်းဆိုခဲ့ကြတယ်။ဘာကဒမြအဖွဲ့ချုပ်ကကျောင်းသားတွေအနက်ကတူဦးကိုစက်တင်ဘာ20ရက်နေ့ကဘာကဒအဖွဲ့ချုပ်ကျောင်းသားတွေကမန္တလေးထိုင်းအင်တာဇန်မြို့နယ်တရားရုံးကထောင်ဒဏ်တလ ကျောင်းသားစတုံးယောက်ကိုငင်းစုစီဦးတွေဘုံမှာစက်ကိုအရမူဖွင့်ထားတာဖြစ်ပါတယ်။ရခိုင်ပြည်သူတွေအခုလိုဖြစ်နေတာစပေးတင်နေတာထောက်ပြရသူတွေပါ။ထပ်ပြီးတော့ဟန်စီထောင်ချတာ။ဟိုအဲ့ကျတော့ပြောချင်တာကျွန်တောအနေနဲ့ဒီလိုလုပ်တဲ့အတွက်ပြင်းပြထန်ထန်ကန့်ကွက်ရှုံချတယ်။ဟိုကျွန်တော်ထောင်ချသွားလို့ထောင်ချတလာလေးကျသွားတာဘာမှမဖြစ်ပါဘူး။ဒါပေမဲ့ရခိုင်ပြည်သူတွေစက်ပွဲတွေရပ်
Yetapwega, Neima Toya Pansi Kosambi, Tain Dazam Yun at Diayoma, Diaswesu Timbu Gerava, Tain Dazam Yun at Diayonga, Kumuchizogu, Abjissimishi Mimia Yama, Abjissi Jompiosu Geredre, Diaswetin and Nimawe, Akume Chamakera Pidelu, Tenja Yashiga Shimpiavare. Okay, but in a sweating or a nasal diploma, Sakuna sweating or a dear canoe, riches or call Pansuba. Poma Garo, Sakuna sweating or a general Yazuajimu Makanea from the same, not on the same, general Mugla can sign a cabaret. She does a car, the original people, Mania, Lisa Nia, Chalati, Pitan Chalati Poma, she's a bit of Mukia Taunia. ဒီကြောင်းရတဲ့ပေါ်ပြရှင်နေပြီးတော့မှာပုံမှန်စကူကြီးအပြည့်ရှိနေရှင်နေမှာမိမြန်တဲ့အခါမှာမြေချစွာနဲ့အပြည့်ရှိကြောင်းကိုခင်တဲ့အတွက်တရားရုံးကနေခြင်းပြီးမိန်ချမှတ်ခဲ့ခြင်းဖြစ်ပါတယ်။ဆန္ဒပြအမှာပါဝင်ခဲ့ကြတဲ့အခြားမှုဖွင့်ခံចောင်းသားဆန္ဒယောက်ကိုတော့ញេសុស៊ីဥပဒေပေါ်မှာစကူအရာပဲအမှုဖွင့်ထားပြီးဖန်စီရမိခြင်းမရှိသေးတဲ့အတွက်တရားရုံးကတရားခံတရားမှုဖွင့်ဆောင
ဖွင့်ထားပြီးတော့အလားတူတောင်းဆိုချက်တွေကိုရေးသားထားတဲ့စာရွက်တွေကိုမေတီလာမုံရွာပဲခူးတောင်ငူတပရင်စတဲ့မြို့တွေမှာလိုက်ကပ်ခဲ့ကြတဲ့ဘဂဒ်ကျောင်းသားတွေကိုတော့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်တွေနဲ့အမှုဖွင့်ထားပါတယ်ခင်ဗျာ